那帮东的可能没良心了，啊，看那嘛 ，radio 都冇 TV 了，明天就弄他嘞。他看了一出看那嘛，弄他嘞 ，radio， 俺老弟哥就都开了吧。radio 没线 ，TV 没线，哥话，前面打我们水管了，软木吧，软木。TV 对软木好个。机房呀，昨天多少人在给社会里拆，拆不了 ，interview 了不？哥啊，楼台那里要玩了，补不了，哥话在那补，别说玩了不？呀，哎呀，啥比较呢？手上别多了吧？明天就提家，比如说今天，昨天拍了，明天敲哪一段？啊，他来讲到。努力给吧。看那嘛 ，radio 都冇 TV 了，明天都弄塌了。啊，没看那嘛来流塌了，过看那嘛来塌了。看了一出看那嘛弄塌了 ，radio。一出那昨天拿汤了，昨天的拿汤了，俺老弟哥就都开了吧。radio 没线 ，TV 没线，哥话。就讲嘞，前面打我们水管咯 ，OK， 还落看啥吧？我啥啥人昨天拍到嘞，昨天拍到啥啥人，包嘞，你们那个嘛，丢掉包，丢掉都包嘞 TV 吧？啊，不是嘛咯，本来讲了包，第六百户得打包上呗，一个公司的嘛，多挤啊了呢，第六帮咱没来吧呗？但是多少 system 那面啦，好 system 哦。ถ้าเราจะน้อไปทำมาทีเดียวเราไม่ชีดออกผมเนี่ยถ้าเราจะน้อยีเลยคนนั้นเต็มหมดเลยเดี๋ยวยีเลยมาเดียร์นี่เนี่ยในงานยาปูไปแล้วไอ้เช่นมาจะน้อแต่เรื่องสับพันธุ์นี่พี่ส่วนมาเดียร์นี่เนี่ยเต็มท่าแล้วถ้าเราแต่แค่ไอ้จีเลี้ยวเทียดเรามุบแบบเนี่ยทีด้วยเรามุบโอเคจีบผมเนี่ยพอเห็นว่าพอเรื่องโทรศัพท์นี่ว่าเราใช่จู่จู่ชีบเอาตัวโฟร์ซิสเต็มผมเนี่ยโฟร์ซิสเต็มกูเลยจีรู้ยาได้เลยเนี่ยจีรู้ยาได้เลย85กับเนี่ย85 solo aku so ni 30 joy bom ya ha radio le kase da dia ro ho yin tadin pack dia paw le radio le ba khmya da line ne line sha bi chue ya da le di naw ma di cassette radio cassette di paw la le da le ro aku di ba khe naw pai ma paw le cassette le ba ai radio le ba da ro akwe le bom ya le le the ro ke ဒါတော့အခုဒီဖွင့်လို့ရပါသေးတယ်ကိုသတင်းဖတ်ခဲ့တာက1984ကနေ2008ထိတောက်လျှောက်ဖတ်ခဲ့ရတယ်ခင်ဗျအဲသတင်းဖတ်ခဲ့ဒါကြီးပဲလားဆိုတော့မဟုတ်ပြန်ဘူးဘာသာပြန်ရတယ်စောင်းမားတွေရေးရတယ်ဒီကြားထဲမှာနေအဲကိုလူကြီးကခိုင်းလို့ရှိရင်ရိုက်ကွေးတွေလောက်ရတယ်ရိုက်ကွေးဖွင့်နေပါသွားတယ်သတင်းတွေသွားယူရတယ်အဲ့လိုနောက်ရုပ်ရှင်ဌာနမလည်းတောင်းထမ်းဆောင်ခဲ့တော့ရုပ်ရှင်ဖလင်ကားလေးတွေတွားယူရတယ်ဆိုတော့အခွေတွေကြားထဲမှာနံပါတ်လုံးခဲ့ရတာပေါ့နောက်ရေဒီယိုကြားထဲမှာလည်းနံပါတ်လုံးခဲ့ရတာပေါ့အဲ့လိုဆိုတော့ကို့ဘွားယူအဲ့ထဲမှာနှိမ့်မြုပ်ထားတာပေါ့နော်နှိမ့်မြုပ်ထားတော့ကိုကလည်းငကိုတယောက်ဝါသနာပါတယ်ဆိုတော့ကက်ဆက်အကိုခေတ္တကက်ဆက်ခက်ကိုရီခစ်တွေကက်ဆက်ခက်တွေဆိုတော့ကက်ဆက်တွေလည်းစုဆောင်းခဲ့တယ်ရေဒီယိုလည်းစုဆောင်းခဲ့ပါတယ်အကိုကစုဆောင်းထားတာအများကြီးပါဟုတ်ကဲ့စုဆောင်းထားတာအများကြီးပါကိုခစ်ဆက်ဆက်ပေါ့ခင်ဗျာကိုကျင်လည်ခဲ့တာလည်းပါတယ်ကိုငယ်ငယ်လေးတည်းကဒီ TV တွေကက်ဆက်တွေဝါသနာပါခဲ့တာလည်းပါတယ်ရေဒီယိုတွေဝါသနာပါတယ်ပါတယ်ဆိုတော့အဲ့ဒီနှမျိုးပေါင်းဆက်လိုက်ပြီးတော့ကိုကအလုပ်ဌာနတွေရောက်သွားတော့ပို့ပြီးတော့ကိုဝါသနာပို့ပြည့်စုံသွားတော့ပေါ့ခင်ဗျာအဲ့ဒါစပြီးကျွန်တော်စူးစောင်းပြတ်သွားတာပါအကွာဒီကြားထဲမှာစက်မှုတွေဟိုဒီ TV တွေကြားထဲမှာနေခဲ့ရတော့ဟိုအလုပ်ထွက်တော့လည်း TV တွေနဲ့မခွဲခွာနိုင်ဘူးအော်တခန်းမှာတလုံးထားတာဟုတ်ဒီလုံးလေးလည်းပြပြီဟုတ်ကဲ့အဲ့ထင်းမစားကမှထားလာတဲ့ရေဒီယို Sony TV လေးပါဟုတ်ကဲ့ဒါဆိုရင်16လက်မှာပါခင်ဗျဟုတ်ကဲ့ဒါလေးကဖွင့်လို့ရပါသေးတယ်ခင်ဗျဟုတ်ကဲ့ဒါတော့လည်းနောက်ကြမယ်ခင်ဗျဟုတ်ကဲ့ဒါဟိုလောက်ကပေါ်တော့ခင်ဗျအဲ1995လောက်ကပေါ်တော့ပေါ့နော်ပထမတော့ဟိုအသားဘောက်စင်နဲ့ပေါ့ဦးနောက်ပိုင်းကျဒီ fiber box တွေပေါ်လာတော့ပေါ့ဟိုအနောက်မှာတခုရှိသေးတယ်ဟိုကเยอะไวเลยอะทำไมดิมาฉีดได้มีผู้จองมาท่าแล้วกว่าอะหลูมีผู้จองมาดาลิส14เล่มมาเลยเว้ยมีผู้จองมาตะลงทีมซ่ามาตะลงเจ้าเลยอ่ะทีวีจี้นี่เจ้าเลยอ่ะทีวีจี้นี่ไอ้ทีวีโหเมียอ่ะเสร็จชั้นตานี่แหละก้าวนี่ผิดสิไม่ก้าวนี่ผิดสิโอเคพอไลค์ให้ป่ะเนาะ
ဒါကျွန်တော်အခုအိတ်ခဲလဲမှာထားပါတော့ကွာဟုတ်ကဲ့ဒါဆိုအခုငဲငယ်လေးမူလာတန်းចောင်းသားအွေရပေါ်ခဲ့တဲ့အကိုင်းဆောင်းပေါ့ဆိုတော့ဗျတခုကတော့မိတ်ဆွေတောင်ပေးလိုက်ပြီတခုပဲကျန်တော့တယ်အခုမူလာတန်းအွေပေါ့ခင်မူလာတန်းအွေပေါ်လဲဆောင်းပေါ့ကလေးပါဘာလို့ဂျပန်ကဒါဂျပန်အစ်စ်တွေနဲ့ဟုတ်ကဲ့ဂျပန်အစ်စ်တွေဒါတော့ဒီဆောင်းပေါ့နှလုံးပေါ့ဒါတော့တူးရှိပါခင်ဗျာ27လမှာဖြစ်သွားပြီတော်အခုလက်ရှိဖွင့်လို့ရပါသေးတယ်ဟုတ်ကဲ့ဒါတော့ Sony double cassette ပါခင်ဗျာ double cassette ပါဒီဘက်ကဘယ်လောက်ကြာလဲနောက်ဒါဆိုအနှစ်30လောက်ရှိပါပြီခင်ဗျာအနှစ်30လောက်ရှိပါအခုကလေးလို့ရပြီလားအဲဒီဘက်ကရသေးတယ်ဒီဘက်ကတော့မရတော့ဘူးတော်ဟို spare parts တွေမရှိတော့ဘူးလေ spare parts တွေမရှိတော့မရ radio ရတယ် app ရသေးတယ်ဒါလည်းဟို CD video CD player လေးပါခင်ဗျာဟုတ်ကဲ့ဒါ Philip VCD လေးပါခင်ဗျာဟုတ်ကဲ့ portable လေးပါခင်ဗျာထားလဲချိန်ပါလို့ရပါဟုတ်ကဲ့ဂိုင်းလည်းဖွင့်လို့ရသေးတယ်ဟုတ်တော့တခင်းနဲ့လည်းရပါတယ်ဟုတ်တခင်းနဲ့လည်းရပါတယ်ဒါတော့ only cassette လေးပါခင်ဗျာ headphone နဲ့ထားထားရတာကျွန်တော်ငယ်ငယ်တုန်းကပေါ့ကျွန်တော် YouTube ခဲ့တာပေါ့ဒါလေးလည်းခါချိန်ပြီးတော့နားထောင်ခဲ့ပါနားထောင်ခဲ့တာဒီမှာဟုတ်ကဲ့ခါချိန်လေးနဲ့ပေါ့နော်ဟုတ်ဒီတော့ဒါဥပ္ပေဒီ professional ပေါ့နော်ဒီ live ပေါ့ဒီမျိုးတွေ sporting ပေးခဲ့တာရှိတယ်ဟုတ်ကဲ့မြတ်ဒါတို့ဆိုကျွန်တော်မြန်မာအတန်လူကြီးတွေခိုင်းတာလေခိုင်းတော့ကျွန်တော်ကသတင်းသွားယူရတယ်သတင်းသွားတော့ဒီထဲကကက်ဆက်ခွေလေးထည့်ပြီးတော့ interview ရတာပေါ့နာ Panasonic လေးပေါ့နော် recorder လေးပါအဲကျွန်တော်အလုပ်ရအမှတ်တရလေးပေါ့ဒါလည်းတွေ့ရှိပါပဲတွေ့ရှိပါ walkman လေးပဲဒါလည်းဟုတ်ကဲ့radio ပါရတယ်ခင်ဗျ radio ပါရတယ်အလိုင်းရှာတဲ့ခလုတ်လေးလည်းပါပါတယ် radio ပါတယ်ကက်ဆက်ပါတယ်ပေါ့ခင်ဗျဟုတ်ကဲ့သူလည်းတခက်နဲ့ရပါတယ်သူလည်းခါချိတ်လို့ရပါဟုတ်ဒါတော့ကျွန်တော်တို့သတင်းယူတဲ့အမှတ်တမ်းအချိန်မှာရိုက်ခဲ့တဲ့ကင်မရာလေးတွေပေါ့အဲ့ဒီကအမှတ်တရလေးရောဒါလေးရှိတယ်ပြပြပါဒါလေးကတော့ကျွန်တော်ဟိုပါပေါ့ဟုတ်ကဲ့ကျွန်တော်နဲ့ဟိုပါပေါ့နိုင်ငံတော်အစိုးရပြန်ကြိုင်းဝင်ကျွန်တော်စင်ပူမလေးရှားလွတ်တယ်လေလွတ်တော့ကျွန်တော်ဒီရရှိကကင်မရာလေးဝယ်ခဲ့တာပါအဲ့တော့ဒီကီးပက်တွေခေဆိုတော့အခုလက်ရှိသုံးနေ Android နဲ့ရိုက်လို့မရအောင်တည်တန့်ကင်မရာဆောင်ရတယ်ဆိုတော့ဒီကင်မရာလေးကျွန်တော်ဆောင်ထားတာပါဟုတ်ဒါလေးကဦးနဲ့တူဘယ်လောက်လုပ်ပြီးလုပ်ခဲ့ဒါလေးဆိုနှစ်နဲ့ချီပြီး4-5နှစ်ပေါ့4-5နှစ်ပေါ့အခုလည်းရိုက်လို့ရသေးတယ်သူကတော့ဟောပေါ့ခင်ဖလင်နဲ့ဖလင်နဲ့ရိုက်တာပါဟုတ်ကဲ့ဖလင်နဲ့ရိုက်တာဒါလေးကတော့ကျွန်တော်မနေ့ဂျူတီကြပြီဆိုရင်သတင်းဖတ်တော့ဆိုမနေ့6နိုင်သွားတယ်9နိုင်ခွဲမှာသတင်းဖတ်တော့အဒါလေးကကျွန်တော်နှိုးမိခဲ့ပါတယ်နှိပေါင်းရတာသူရှိခဲ့တယ်သူရှိခဲ့တဲ့ပစ္စည်းလေအခုဒီကောင်းတော့မယ်ဗျာရေဒီယိုလည်းရတယ်အလမ်းလည်းရတယ်ဟုတ်အခု wedding ပွဲတွေဆိုတော့အဲ့လို land ထားရည်လားဘယ်လိုမျိုးအနေနဲ့ရှိတယ်အဲတခါလေးမနေ့6နိုင်ထားပြီးတော့သွားမယ်ပွဲဆိုလို့ရှင်တော့သူ့ပဲအားကိုးရတယ်အားကိုးရတယ်ဒီတိုင်းလေးလုပ်လို့ရတယ်လုပ်သေးတယ်ဗျဟုတ်ကဲ့ဒါတော့ black and white လေးပါ black and white ကားထဲမှာလည်းထားလို့ရတယ်အိမ်မှာလည်းကြည့်လို့ရတာကားဘက်ထရီနဲ့ပေါ့ခင်ဟုတ်ကဲ့အမှန်လည်းဒါတိတ်ခွေတွေအားကြီးရတယ်။အော်တိတ်ခွေတွေဒါအတန်နဲ့တရုတ်ဆောင်ခဲ့တဲ့ Academy College နေဝင်းတို့ခစ်ကပေါ့ခင်ဗျာ။ဦးထုံးဝေတို့ခစ်ကအခွေတွေပေါ့ခင်ဗျာ။ဒါဇလန်းဟောပေါ့အခုဇလန်းခွေတွေပေါ့ဇလန်းခွေတွေဟုတ်ကဲ့။အောက်ကတော့ကျွန်တော်တို့သတင်းရိုက်ကူးရေးမှာတုံးတဲ့အခွေမျိုးတွေပေါ့ခင်ဗျာ။အော်ဟုတ်ကဲ့ဟိုဟုတ်မလား half inch ပေါ့ half inch အခွေပေါ့ရုံးမှာတော့ရုံးအခွေပေါ့အင်းယူလာခွင့်မရှိဘူးကျော်ဒါလေးအမှတ်တရနေအပြင်မှာကောက်ကိုဝယ်ပြီးတော့တချင်းခွေတွေရှိတယ်သတင်းခွေတွေရှိတယ်တင်ထားအောင်ဟုတ်ကဲ့ကျွန်တော်စက်ပစ္စည်းအားယူဝါသနာပါတယ်ကိုသုံးခဲ့တဲ့ပစ္စည်းကိုရမ်းတန်အောင်စင်ရှိတာဘလောက်ဟောင်းဘလောက်နော်ဘလောက်ဆုဆုလွတ်မပြည့်ရဘူးပထမဆုံးသတ်သုံးခဲ့တဲ့ telephone လေးပြပါဒါလည်း cellular phone လေးပေါ့ခင်ဗျာအဲ့တော့စင်ကတ်တကတ်ကို330လောက်ရှိတယ်။330 340လောက်ရှိတယ်။အဲအဲ့ဒီခစ်ကပေါ့နော်ဖုန်းလေးပါ။ဒါကတော့ Samsung လေးပေါ့။ဒါခါချိတ်တဲ့ခါလေးပါခင်ဗျာ။ဒါကတော့အဲ့တော့ကတ်မရှိဘူးခင်ဗျာ။ကတ်မရှိတော့ကျွန်တော်တို့ဆိုင်ထဲမှာသွားပြီးတော့ကွန်ပျူတာကုတ်သွင်းရတယ်၊ရိုက်သွင်းရတယ်။အဲအဲ့ဒီခစ်ကဖုန်းလေးပါခင်ဗျာ။တော်တော်အကျန်းကန်တယ်ခင်ဗျာ။ဦးလေးသုံးမယ်ဆိုရသေးတယ်။ညီတော်က cellular ပေါ်ရာဒီလိုပုံစံမျိုးကြီးပေါ်တာပေါ့။ဟုတ်ကဲ့။ကျွန်တော်က CDMA တစ်မျိုး JSON တစ်မျိုးကန်တာကိုကန်တော့အများနဲ့ဖုန်းကနှလုံးဆောင်ရတယ်။အပြည့်ပြည့်ဆိုလို့ရှိရင်တလုံးဝယ်ရပြန်ပြီပြည့်ဆိုရင်တလုံးတခါတော့ဝယ်ရင်နှလုံးဝယ်ရတယ်အဲ့တော့ဖုန်းတွေများနေတာပါခင်ဗျာအခုဒီ PC ဖောင်းလေးတွေရောစုဆောင်ထားတာဘယ်နှစ်လောက်ရှိပြီလဲခင်ဗျာစုစုပေါင်းဆိုလို့ရှိရင်ကျွန်တော်သတင်းဖတ်တာ
အချင်းရစာပြီးတရင်မဖတ်ခင်ကအချင်းရစာတိဒီနေ့အထိပေါ့နော်အနှစ်40ဒီပါလာတော့ကြာမြင့်ခဲ့ပြီလို့ထင်ပါတယ်ခင်ဗျအနှစ်40ဒီပါလာရှိပါတယ်ဟုတ်ကဲ့ဆွာဆွာလေကောင်းတာပဲအရင်တော့တချင်းနေဟိုဒီစတောင်းမော့တွေတအားကောင်းလာနေ32ပေါင်း38မိလောက်ရှိတယ်ကက်ဆက်ဒါကြတော့အခုနောက်ပိုင်းပေါ်တဲ့ကက်ဆက်လေးတွေပါသူလည်းရီရီပါပါတယ်ဒါကတော့ကားကက်ဆက်ပါခင်ဗျကားကက်ဆက်ဒါကားထဲမှာထားတဲ့မော်နီတာပေါ့နော်ကားထဲမှာထားတဲ့မော်နီတာလေးတွေဒါကားထဲမှာတစ်ခုပြတ်သွားလို့ရှိရင်ကျွန်တော်လှစ်မပြရဘူးဒါအကုန်အမှတ်ရနေတိန်တာဒါဆိုဟိုဒါကျွန်တော်အလုံးဝင်လောကက်ဆက်မြမအတမတာဝန်ထမ်းဆောင်တော့ကက်ဆက်အခုထိဖွင့်လို့ရပါတယ်ရီရီလည်းကောင်းပါသေးတယ်ကက်ဆက်လေးတွေဆိုလို့ရှိရင်လည်းကက်ဆက်တွေဆိုကက်ဆက်ခွေတွေအများကြီးပဲတချို့ဆိုဖွင့်လို့တော့မရတော့ဘူးဒါသည်ဒါလေးတွေမပြည့်ရဘူးဒါဘာဆိုတော့ဆူခဲ့တယ်ဘာတချင်းသူတချင်းအဲ့ဒါလေးတွေကိုမပြည့်ရဘူးအကုန်စုဆောင်ထားတာအခုတော့လောလောဆယ်တော့စုဆောင်စရာလည်းမရှိတော့ဘူးပေါ့နော်ဟောဆိုဒီကက်ဆက်ခဲလည်းမဟုတ်တော့ဘူးအခုကတော့ဟို stick ခဲရောက်နေပြီလေ stick ခဲရောက် CD ခဲရောက်နေဆိုတော့ CD လည်းကျွန်တော်စုဆောင်တာပဲ CD jack တွေ VCD jack တွေလည်းကျွန်တော်စုဆောင်ထားတာအများကြီးရှိပါတယ်ခုလိုကျွန်တော်လည်းပြန်လဲဆုံတွေးခွင့်ရတဲ့အတွက်အထူးပဲကျေနပ်ပါတယ်ဝမ်းသာပါတယ်ညီလေးတို့လည်းအထူးပဲကျေးဇူးတင်ပါတယ်ခုလိုကျမ်းမှာချမ်းသာနဲ့ပြန်ပြီးတွေ့ရတဲ့အတွက်ကြောင့်ငါကိုအရင်တော့ပြည့်သက်တယ်ရောပေါ့နော်အခုလက်ရှိပြည့်သက်တယ်ရောအထူးပဲကျေးဇူးလည်းတင်ပါတယ်ဝမ်းလည်းဝမ်းသာပါတယ်နောက်လည်းဆက်ပြီးကြိုးစားသွားပါမယ်